မထေဝဲအလားဆိုတာအစင်မမြဲသင်္ခါရပဲကွယ်ယူတာသိဝိသောကယူစဉ်လောကအလားစင်မလေးပဲအစင်မြဲဘဝလာပါဤဒီနေ့ကလာဒီကွယ်အပြုံးများများနှလုံးလာပါသည်ကွယ်အမုန်းစကားမဆိုကြဆိုင်နှလုံးသားကိုလာစေပါကွယ်